妈妈说你现在做什么，而且要比如要你要爸爸吗？Thank you.
သမရနာမည်မင်းနော်တို့ဗမာပြည်ကသမရနာမည်မင်းနော်ဟုတ်ကဲ့ပထမဒုတိယကွာလေဆင်းဝါသမရရုပ်လေကျွန်တော်ဒီအရင်နည်းနည်းရှိတယ်ဗျာဟုတ်လားဟုတ်ပါဘူးတက်လာတာအရင်နည်းနည်းပူတယ်ရုပ်တည်နေတာပေါ့ရုပ်လည်းတည်တယ်ရုပ်တည်ရကျွန်တော်ဓာတ်ပုံနေပြကျွန်တော်ထိုးပြလို့ရတယ်ဟောရုပ်ပြီကိုယူပြီးပါတယ်ဟာခဏခဏကျွန်တော်ဘောပုံနေတက်လာဟောပြငါတည်တယ်နမမင်းနေလားဟီရိုရှိမကကောင်းကောင်းတည်တယ်ကကောင်းကောင်းတည်တယ်ဒီဝင်ကြီးငါစီအောင်